လုံးမင်္ဂလာပါရှင်ဒီနေ့မှာတော့NayChiကဒီစက်ထုံနဲ့ပတ်သက်ပြီးတော့လေးလာနေတဲ့သူတိုင်းပေါ့နော် subscribe လုပ်ထားပြီးတော့ကြည့်တဲ့ channel လေးတွေပြောပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဒီဆွေးနွေးပေါ့နော်ဒီစက်ထုံနဲ့ပတ်သက်ပြီးတော့လေးလာနေတဲ့ကိုကbeginner level တော့ပဲရှိသေးရပေါ့နော်ဘာမှမတက်သေးဘူးသူမဟုတ်နည်းနည်းလေးစက်ချုံဆက်နေတတ်တယ်ပတ်တင်ပိုင်းလေးဆွဲတတ်တယ်အရင် professional မဟုတ်သေးဘူးဆိုလို့ရှိရင်ဒီခုပြောပြမယ့် channel တွေကိုသွားပြီးတော့ subscribe လုပ်ထားတင်တယ်သွားပြီးတော့ဒီ video တွေကိုကြည့်တင်တယ်ပေါ့နော်ဒီလည်းဒီ video တွေကိုအမြဲကြည့်ပြတဲ့ channel တွေပေါ့နော် channel တွေကိုဒီပြပြသွားမှာဖြစ်ပါတယ်အားလုံးလိုက်ကြည့်လိုက်ရအောင်အဲ့ဒီ channel တွေကကြတော့တွေး fan မေဝဲလက်စကားအတန်တော့ကတော့မိုင်းလည်းမိုင်းနိုင်နေပေါ့နော်အဲ့ဒီ channel လေးကိုတွားပြီးတော့subscribe လုပ်ပြီးတော့သူ့ရဲ့ video တွေကြည့်လို့ရပါဘူးဒီတွေး fan မေဝဲလက်ရဲ့ဒီ channel မှာတင်ထားပေးရတယ်ဆိုလို့ရှိရင်သူစတိုင်ပန်နေလေချုပ်ပြထားတယ်နောက်ပြီးတော့အစုံပေါ့နော်ဒီအမယူနေဒီကြိုက်တဲ့အချက်ကကြတော့သူချုပ်တဲ့ပုံကအရန်တည်တက်ပြီးတော့အရန်တက်ရက်တယ်ပေါ့နော်ချုပ်လိုက်လို့ရှိရင်တော့မီးဖို့တွေခောက်ရိုးကျိုးပြီးတော့ချုပ်တာအရန်အဆင်ပြေပေါ့နော်လုံးဝအခုမှစပြီးတော့ဒီဆက်ချုပ်တာလေးလာမယ်ဆက်နင်တက်တဲ့သူဆိုလို့ရှိရင်ဒီ channel မှာတွားပြီးတော့ကြည့်တင်တယ်ပေါ့နော်ဒါကတော့ VNN ကအမကြီး channel ပေါ့နော်သူ့ကိုတွားပြီးတော့လေးလာလို့ရတဲ့ဒီသွေးဖက်မယ်နောက်တဲ့ channel တခု recommend ပေးချင်တာကြတော့အဲ့ဒီ channel က just dan လို့ထင်တာပဲ JES just DEN G10 အဲ့လိုပဲတန်ထွက်မဲ့ထင်တယ်နော် just dan ဒီအမရဲ့ channel ကကြတော့လေတော်တော်လေးကောင်းတယ်ပေါ့နော်ဒီစပြီးတော့ဒီ YouTube သုံးသွားဆိုလို့ရှိရင်သူ့ရဲ့ video တွေကိုကြည့်ပြီးတော့အင်ကြီးခေါင်းတော်တော်များများကိုချုပ်ဖြစ်တယ်ပေါ့နော်သူ့ရဲ့တင်ထားပြီးတဲ့ဟာတွေဆိုတော့ပတ်တန်မလို့ပေါ့နော်ခုနောက်ပိုင်းတော့တင်ထားပြီးတဲ့လေးကနည်းနည်းလေး update ဖြစ်ပြီးတော့အရင်ပို့ပြီးတော့ဆင်ပြေရတယ်ပေါ့နော်တော့ဒီပိတ်စပုံဆိုတော့ပိတ်စကြီးပုံမှာလုံးဝကိုယ်တိုင်းဘယ်နေရာအဲ့လိုမျိုးချပြီးတော့ချုပ်သွားပါပေါ့နော်တော့အဆင်ပြေရွာကိုအတွက်ပဲကိုချုပ်တယ်ကိုရဲ့မျိုးရှိတော့ပဲချုပ်တယ်ဆိုလို့ရှိရင်ဒီအမိုက်ရဲ့ channel ကိုsubscribe လုပ်ထားမယ်ဆိုလို့ရှိရင်ကိုအတွက်အရင်အဆင်ပြေဒီအမိုက်မှာဆိုလို့ရှိရင်သူချုပ်တင်ထားပေးရဆိုလို့ရှိရင်လုံးဝဒီ ready dress တွေအစားပေါ့နော်သူတင်ထားပေးရပေါ့နော်ဒီမှာဆိုအများကြီးပဲလုံးဝဒီ style band တွေလည်းပါတယ်ဒီရှက်အင်ကြီးကနေပြီးတော့လုံးဝခေါင်းဝုံကို transform လုပ်လိုက်တဲ့ပုံတွေပေါ့နော်အဲ့ဒီဟာတွေအစားဒီ jacket ချုပ်နေရောအစုံကအများကြီးပဲအဲ့ဒီအမိုင်းမှာသွားပြီးတော့လေးလာလို့ရ gym suit တွေအစားတင်ထားပေးရပေါ့နော်အခြေခံတက်စရာတော့မလို့ဆက်နေတက်တဲ့ဒီလက်မအကြောင်းတည်း centimeter အကြောင်းတည်းရဆိုလို့ရှိရင်ကိုဒီ channel ကို like လုပ်ပြီးတော့ like ချုပ်ကြည့်လို့ရတယ်ပေါ့နော် video တွေကလည်းအရန်ကိုအပိုမရှိဘူးကွာတော့လိုအပ်တာလေးတွေပဲ main point တွေကိုပဲချပြသွားတာဖြစ်တဲ့ကြောင့်မို့အချိန်လည်းမကုန်ကြည့်ရတာအရင်အဆင်ပြေတယ်ဒါပေမဲ့ဒီ video တွေကကြတော့ဒီအမရဲ့ကြောင့်နေ English လို့ပြောတယ်ဒါပေမဲ့လုံးဝ English ကိုနားမလည်လေရတယ်သူပြတာကိုလိုက်ကြည့်ုံနဲ့ကိုချုပ်တတ်တယ်ပေါ့နော်နောက်ထပ် channel တစ်ခုကကြတော့ Fifi style ဒါကြောင့်နည်းနည်းလေးအခြေခံရှိရဆိုလို့ရှိရင်အဆင်ပြေတယ်သူကကြတော့နေအခုနည်းနည်းခစ်စားနေတဲ့ pattern magic ဆိုတဲ့ဟာလေးpattern magic ပေါ့နော်ဒီ pattern ကိုဒီအင်ကြီး level မှာဒီလိုအရှုပ်လုပ်တာခါမှာဒီလိုပုံစံမျိုးတွေလုပ်ထားလေးပေါ့အဲ့လိုမျိုးလေးကိုတင်သွားပြီးတာတော်တော်လေးအဆင်ပြေပါတော့ဒီအရန်ကြိုက်တယ်အဲ့ဒီအမိုင်းတင်သွားပြီးရဲ့video တွေကိုဆိုလို့ရှိရင်တွားပြီးတော့ကြည့်ပါဒီ Fifi style ဆိုလို့ရှိရင်လုံးဝကိုက advanced level လောက်ထိကိုတွားလို့ရတယ်ပေါ့နော်သူ့ရဲ့ video တွေကိုကြည့်ရင်လည်းဘယ်လိုပြောရမလဲဒီ video ရကြတော့ free ရတာကွာတွားကြည့်ဖို့ recommend ပေးရပေါ့နော်နောက်တစ်ခါကျတော့ Tila နော်လာပြီးတော့ TAILO တီလာ NOU နော်လို့ဖတ်မယ်နော်တီလာနော်အတိမှာဆိုလို့ရှိရင်လည်းတော်တော်လေးအဆင်ပြေတင်ပေးတဲ့သူကယောက်ျားလေးတင်နေတီလာbasic pattern ကိုဘယ်လို basic ရှိတဲ့သူကိုချုပ်လို့ရအောင်လုံးဝတင်သွားပေးတာညီလေးကိုခေါင်းဝင်ချုပ်မယ်ဆိုလို့ရှိရင်ဒီမှာတွားပြီးတော့ကြည့်လိုက်ဒီရဲမှာကြည့်ရလို့ရှိရင်သူတို့တင်ထားပြီးတဲ့ခေါင်းဝင်တွေကလုံးဝဒီခင်မီရဲ့ခေါင်းဝင်တွေပုံစံကြီးတွေပေါ့နော်ဒီ pattern ဆွဲတာကအစားဒီချုပ်တာအစုံပေါ့နော်ဒီလက်ချုပ်လိုက်တာလေးကအစုံအကုန်လုံးကိုတင်ထားပေးတာဖြစ်တဲ့အကြောင်းကိုတွားပြီးတော့လေ့လာကြည့်လို့ရတယ်ပေါ့နော်NayChi channel မှာအများကြီးဘုသူတရရတယ်တင်ပြီးတော့မှာပေါ့နော်ဒါတော့ဒီအင်ဂျင်နဲ့ပတ်သက်ပြီးတော့ချုပ်ထားတွေ style နဲ့ပတ်သက်တာတွေအကုန်လုံးကိုတင်ထားပြီးတော့NayChiအခုကြည့်ဖြစ်နေတဲ့ video တွေကိုဒီပြောပြပေးတာပေါ့နော်အကယ်၍များပေါ့နော်ကိုကဒီထက်ပို့ပြီးတော့လေးလာချင်သေးရဆိုလို့ရှိရင်လည်းတခြား channel တွေကိုလည်းလေးလာချင်လို့ရတယ်ကိုလေးလာလေးရ channel တွေရှိရဆိုလို့ရှိရင်လည်းNayChi comment မှာပြောပြခဲ့ပေးလို့ရတယ်ပေါ့နော်ဒါကကြောင့်လေနိုင်ငံသား channel တွေကိုအရင်ဆုံး recommend ပေးသွားတာပေါ့နော်NayChiအငြင်းကြီးဖြစ်နေတဲ့ channel တွေပေါ့နော်နောက် video တွေမှာဆိုလို့ရှိရင်ဒီမြန်မာ channel တွေပေါ့နော်မြန်မာမှာဆိုလို့ရှိရင်လည်းအရန်အဆင်ပြေတဲ့ channel တွေရှိရပေါ့နော်အဲ့လိုမျိုး channel တွေလည်းNayChi recommend ပေးပြီးတော့နောက် video တစ်ခုမှထပ်လာခဲ့ပါမယ်အားလုံးကျေးဇူးတင်ပါတယ်တတာ like and subscribe လေးလုပ်သွားပြီးအောင်နော်